ော်ချီးမွမ်းပါတယ်အာမင်အာမင်ကျန်တဲ့တင်ပြီးအခုငယ်ကောင်းမယ်လို့ပြောတော့အခုငယ်ထည့်ရင်ကောင်းကြည့်ရမယ်ဆိုကြောင်းတင်ရင်ကောင်းမယ်ဆိုတော့ဟုတ်လားအဲ့တော့ပြင်လာလာကြတာပေါ့ဆိုတော့ဒီနေ့လို့ဖြစ်လိမ့်မယ်ဟုတ်ပြီဟုတ်ပြီဒီဘက်ကစာကတဲ့မိသားစုတွေဟလာကျွန်တော်ချစ်ခင်တဲ့မိသားစုတွေရလို့သူပဲဒါကချစ်စုအချင်းမှန်ပါလေနော်ဟဲ့ကျွန်တော်တို့အာတရားလည်းဟုတ်ပါတယ်ဒါပေမဲ့စက်စာတင်ရတာကအားရဒီနေ့ကမှလည်းကျွန်တော်စင်ရှင်ရှင်ပြတော့ပို့ပြီးတော့လည်းအများဆုံးရှင်းရှင်းလင်းလင်းကြားလိုက်ကြ။အဲကျွန်တော်ကသင်ရအားရတော့ဒီညမှာလည်းတော့ကောစလေးလာချင်းစင်တယ်ပြကြချင်းစင်တယ်ပေါ့။
Yeah.
κότσια ημά. Είδε λέει άλλο μιόν εγώ τρώει, τα μάινια ωσά, αβιανού, τσά μάνε πιαν πιόρα. Αβιλά, μινού έπα αβιανού, να χωρού, ασά ρόγα, αρε. Μιε τσίτε πέ μάνε, ρε, λου πιόρε. Έλε, μιε τσίτε πέ σουρά, καλά δέπι, ουρά, λου πιόρα. Αβιλά, τσάντα μάρο, ουπρά, μιε λου πάρε. Euphrates, ο Ουπα Μασίλε, ο Ιράκ Μασίλε. Έλε, μιε τσίτε πέ μάνε, ρε. Έλε, μιε τσίτε πέ μάνε, ρόγα, αρε. Τρώα, πακού, γουέλε. အချာသောဘုရားကိုကိုးကွယ်ဘုရားကျွန်တော်ဖတ်သွားပြီတတိယပြီယုတ်သူစင်းသူကိုးကွယ်ပါဟုတ်လားအဲ့တော့ဘာကိုးကွယ်လဲအချာသောဘုရားအဲ့တော့အာမေရုဟာဆာလုံးကဘာမာနေလဲခါတဲ့ပြီဥရမြမာနေလဲအဲ့တော့ဘာကိုးကွယ်လဲအချာသောဘုရားကိုကိုးကွယ်တယ်ဆိုတာတတိယပြီယုတ်သူစင်းသူကိုဘာလုပ်လာလဲကိုးကွယ်ဟုတ်ပြီနော် ဖယားကိုခေါ်လာဖယားကအာပြန်ကိုခေါ်လာဖယားအာပြန်ကိုခေါ်လာအာပြန်ကဖယားကိုရှာတွေ့လာဖယားကအာပြန်ကိုရှာတွေ့လာ ဖယားကအာပြန်ကိုရှာတွေ့တာမိတ်ဆွေကျွန်တော်တို့ကဖယားကိုရှာတွေ့တာမဟုတ်ဘူးနော်ဖယားကသင်တဲ့ကျွန်တော်ကိုရှာတွေ့သွားတာဟာလေလုယာအာမင်ဗဇာကလူတွေကကျွန်တော်တို့ကဖယားကိုရှာတွေ့တယ်လို့ထင်တတ်တယ်အခုမှပဲကျွန်တော်စစ်မှန်တဲ့ဖယားကိုရှာတွေ့တော့တယ်သူကဘာလို့လဲရှာတွေ့တာဂျန်စာကအပြစ်သားလူဟာဝိညာဉ်မျက်စိကန်းတယ်လို့ပြောတယ် ကန်ရဘူရှာခိုင်းရွှေ့ပါမရှိဘူးတွေ့ပါတွေ့ပါကန်ရလူပြောင်းမှာရှာနေတဲ့အစွမ်းရှိလားမရှိဘူးရှိလားမရှိဘူးဒါကြောင့်ဝိညာဉ်မျက်စိကန်နေတဲ့လူကဖယားကိုရှာတွေ့နိုင်စရာအကြောင်းမရှိဘူးတကယ်တော့ဖယားသခင်ဖွင့်ပြခြင်းကိုသူကခံစားလိုက်ရအောင်ဟုတ်လားအဲ့တော့ယောနုစင်းသူကိုးွယ်နေတဲ့အခြားသောဖယားကိုရှစ်ခိုးနေတဲ့အာပြန်ကိုဘယ်သူကခေါ်လာလဲဖယားကခေါ်လာ အာမေရမဖယားကိုရှာပြည်လာဖယားကအာမေရကိုရှာတွေ့လာဗျာဖယားကအာမေရကိုရှာတွေ့လာဟုတ်ပြီနော်ဒါကြောင့်ကျွန်တော်တို့ဘက်ကတည်တယ်ဆိုတာတွေကျွန်တော်တို့ဘက်ကမြင်တယ်ဆိုတာတွေကျွန်တော်တို့ဘက်ကရှာတွေ့တယ်ဆိုတာတွေထဲဖယားကတင့်ကိုတည်ဖို့အရေးကြီးတယ်အာမေရတင့်ကဖယားကိုတည်တာထဲဖယားကတင့်ကိုတည်ဖို့အရေးကြီးတယ် ရှမာဒေကွေကန်ကိုနေအခါရယ်နဆက်နဲ့တိတခင်တခင်အာပြလားဟုတ်ပြီသူဘောက်တင်းနေတော့တခင်တခင်ဘောက်ရှောက်တော့ဒီတိုင်းကောင်းနေတာတော့ဘုရားလေးဘာမြေပေါ်ရှိတော့ဘုရားကိုရှောက်တော့ဒီတိုင်းဝိညာဉ်လေးဟုတ်ပြီအဲ့ဒါဘယ်သူပြောတဲ့စကားလဲသခင်ယေရှုကပြောတဲ့စကားဟုတ်ပြီနော် သခင်သခင်တို့ငါ့ကိုခေါ်တဲ့လူတိုင်းပဲမွေးရအောင်လေ။ကောင်းပြီသခင်ယေရှုကယေရှုကိုသခင်လို့ခေါ်တာဒီကနေ့ဘာတွေ့လဲ။ခရစ်ယာန်တွေ။ရိုမန်ကက်သလစ်တွေအင်္ဂလိပ်ကနေနှစ်ချင်းတွေအင်ဂျီများစွာသောခိုင်းကဏတွေကလူတွေကသခင်ယေရှုကိုဘာလို့ခေါ်လဲ။သခင်လို့ခေါ်တယ်။အဲဒီရှမာသက်ခွန်နေ၂၁ကခရစ်ယာန်လို့ပြောတဲ့လူတွေကိုသတိပေးတဲ့စကား။သခင်သခင်တို့ငါ့ကိုရှောက်တဲ့လူတိုင်းပဲမွေးရအော
Only my God. ဒီလေမေချမ်းသာကြောင်းလို့ဝင်ထောင်ရင်လေထောင်လိုက်ပြီးတော့ကိုရောအခွင့်
ชื่อเลยกูรอตะเคียนชั่วก็บอกเลยชื่อเย็นงาตู้รู้กูจุยมวยป่ะตะเคียนชั่วตู้ฤดูบ่ตู้ไอ้ตู้รู้บอกเลยงาตู้รู้บอกเลยเปตู้เมยตู้ฤดูจุยรู้บอกล่ะบอกล่ะบอกบ่รู้บอกเลยงาตู้รู้บอกเลยงาตู้ฤดูไม่จุยเลยบอกพี่เนาะเปตู้เมงเอาฉิล่ะฉิเลยกูรอ
ရှင် nga tore ko pyu su ba lo tore nga bdu le kee tore ga bdu le yong tore ye lu tor tor mya mya ga to ting so da tin au sia lo chin ni ya tor tor mya mya chin lo yak phu ba le ni ma pi da le su pi lo pya shu khwe ni ya nai ngan tor mya yak phu le di lo bae yak la ja pi le ka a lu khwe ni su mi le pya shu khu ao ni ngwe ni shu khu ao ka ja lo shin tor ma tin au sia lo shi ဧကကြာတော့ဘုရားရှင်ဆိုဆရာကြီးကျမတို့ကတိုးထိန်ရှိဘူးအဲ့လိုပြောတော့ဒါကြောင့်လောကီရောက်တဲ့ကလောကီအဖွဲ့တခုအဲ့လိုပြောတယ်ဆရာကျမတို့ကတိုးထိန်ရှိဘူးလားတိုးထိန်ကဘယ်သွားလို့လဲအော်ဆရာကြီးတိုးထိန်မရှိပါဘူးဆိုမှဘယ်သွားလို့လဲတိုးထိန်မရှိဘူးဆရာတိုးထိန်ရှိလားရှိလားရှိတယ်တိုးထိန်ကဘယ်လဲစကေယေရှုယေရှုဘယ်မှာမသွားဘူးဟုတ်တယ်ဗျာဒါပေမဲ့လူကတိုးထိန်ဆိုရင်ဘာလို့ထင်နေရလဲတေယုတ်ဆရာမရှိအောင်လို့ပြောတော့ကျွန်တော်ကရန်ကုန်မှာတေယုတ်ဆရာပဲမြန်မာလူငယ်ပြုစုပြုဆောင်ရေးသာသနာရှင်မှုရေးဆေးဆွဲလူငယ်တွေပြုဆောင်ပေးတဲ့သာသနာရှင်အဲ့မှာကျွန်တော်ကဖောင်ဒါဖြစ်တယ်ပြီးတော့မှကျွန်တော်2009မှာအတင်းတော်စတယ်အဲ့ဒီတင်းတော်ကကျွန်တော်နောက်ထပ်ဆရာတေယုတ်နှစ်ယောက်ပါစတာလုပ်ချင်တယ်ကျွန်တော်တေယုတ်ဆရာပဲကျွန်တော်သိုးတိန်မဟုတ်ဘူးသိုးတိန်ကဘယ်သူလဲယေရှုဟုတ်လားယေရှုကခတ်ထားတယ်ငါသိုးတွေကိုမင်းချွေးပါဆိုပြီးနေရာမှာကျွန်တော်နေရတာပြီးတိဟုကပထမဦးဆုံးအတင်းတော်ရဲ့တေယုတ်ဆရာလေအဲတကယ်ရှိရပေဒီယိုရေမင်းကတိုးလေးခက်လိုက်ပြီလို့မပြောဘူးငါတိုးလေးကိုမင်းချွေးလို့ပြောတာဟုတ်ရဲ့တော့ဒီနေ့လူတော်များများတိုးလေးဆိုရင်ဘာလို့ထင်လဲတင်းအောင်ဆရာလို့ထင်ကျွန်တော်တင်းတော့ပါလို့ရှိရအန်ဒီတယောက်ကလေဆရာကကျမရဲ့တိုးလေးကြီးတော့မဟုတ်အန်ဒီကဆိုတော့မထင်ဘူးအန်ဒီကထင်လို့လည်းမရဘူးလွတ်နေတာဒါပေမဲ့ကလူတင်းအောင်ဆရာကိုဘာလို့ထင်တယ်လဲတိုးတင်းလို့ထင်ဒါဝိကရိုးလေးပြောတာသာဝရဖရာသည်နာတီတူတဲ့ရှိသောမိတ်ဆွေတင်တဲ့ကျွန်ုပ်ကို24နာရီပတ်လုံးမျက်ချီမပြတ်ဆောင်ထင်းပြတာသခင်ယေရှုဖြစ်တယ်ပါအာမင်ဟာလေလုယကျွန်တော်သင်ယူစီရပဲကျွန်တော်ပြောပြမယ်ကျွန်တော်ရဲ့အသင်းသူအသင်းသားကိုပြောနေပုံမွေးထားတဲ့သမီးတွေတော့24နာရီပတ်လုံးမဆောင်ရှောက်ဘူးဟုတ်တော့လားကျွန်တော်လည်းအိတ်တဲ့အချိန်ရှိတယ်စားတဲ့အချိန်ရှိတယ်ပြီးသွားတဲ့အချိန်ရှိတယ်ဒါပေမဲ့သူတို့ကိုလည်း24နာရီပတ်လုံးမသူကပဲဆောင်ထင်းပြလေအေးရှိပါပဲဆောင်းနေပြီလားအာမင်လူတော်များများကတိုးရင်းဆိုဘာလို့ထင်လဲတင်းအုပ်ဆရာလို့ထင်တာဒီအမေရိကအထုတ်တဲ့မဂ္ဂဇင်းတစ်စောင်ရှိတယ်အဲ့ဒီမှာဘယ်လိုရေးထားလဲဆိုတော့တိုးထင်းဆိုဒီမှာတဲ့တင်းအုပ်ဆရာဆိုပြီးသူကြီးဖြစ်ပါလိမ့်မယ်အလွဲတွေကျန်းစာတွေမှာလုံးဝမပါဘူးတိုးရင်းကဘယ်လိုလဲတိုးဆိုတာဘယ်လိုလဲယုံကြည်သူကျွန်တော်အားလုံးကယုံကြည်သူတွေပဲတင်းအုပ်ဆရာပဲဖြစ်ဖြစ်တင်းတော်ပဲဖြစ်ဖြစ်ဘန္တာရင်းပဲဖြစ်ဖြစ် Prince Worship Leader ပဲဖြစ်ဖြစ်အလုံးကယုံကြည်သူတွေပဲကျွန်တော်တို့တယောက်စီတိုင်းကိုဘယ်သူကပဲစောင့်ထိန်တာလဲသခင်ယေရှုကပဲစောင့်ထိန်တာအဲ့တော့လူတွေကသင်းဥဆရာကိုတိုးထိန်လို့ထင်လာတော့သင်းဥဆရာကလည်းလူတွေကိုသူ့တိုးတယ်လို့ထင်လာတယ်ဟုတ်ပါအဲ့ကြောင့်မင်းတို့ငါတိုးလာမခိုးနဲ့တော့ရောဒီဇာတ်လမ်းတွေဖြစ်လာတာဟုတ်ပါအတင်းသူကပဲအသွေးတော်နဲ့ရွေးလို့ဝယ်ယူထားလို့လို့ဟုတ်ပါဟုတ်ပါသမားတရားဟာတိုးရင်းရောက်တယ်လေသခင်ယေရှုတိုးရောက်တယ်လေယုံကြည်သူမိတ်ဆွေတင်တဲ့ကျွန်ုပ်ကိုသခင်ယေရှုကစောင့်ထိန်ပေးနေတာဟာလေလုယအာမင်ကြေကောင်းပြီအဲ့ဒီရှင်ရအခန်းကြီး10နိုင်ငံဆက်နေခုနှစ်ကျေးဇူးရှင်ကျေးဇူးရှင်တကယ်လည်းရောက်ရရှိတာမရောက်ဘူးသူရောက်ပြီကျော်ကနေ့စကန်ရဲ့နစက်ကွာလေကျွန်တော်ဖတ်ပြရတော့လေဖောက်ငါတို့တို့ဒီငါတို့တို့ဒီငါစကားတန်လို့ငါစကားတန်လို့ငါထောင်၍ငါထောင်၍ငါနောက်သို့ငါနောက်သို့လိုက်ချာဤလိုက်ချာဤတို့တို့တို့ကိုတို့တို့တို့ကိုငါတိဤငါတိသာဝရအသက်ကိုလေသာဝရအသက်ကိုလေငါပေးဤငါပေးဤတို့တို့တို့ဒီတို့တို့တို့ဒီပျက်စီးခြင်းနဲ့ပျက်စီးခြင်းနဲ့အစင်မပြတ်အစင်မပြတ်ကင်းလို့ကြလိမ့်မည်ကင်းလို့ကြလိမ့်မည်ဘယ်သူများဘယ်သူများတို့တို့တို့ကိုတို့တို့တို့ကိုငါလက်မှာငါလက်မှာမနှုတ်မယူရာမနှုတ်မယူရာအဲ့ဒါသခင်ယေရှုပြောတဲ့စကားသူပြောတဲ့စကားလေကျွန်တော်ဆက်ဆက်ဖတ်ချင်ပါတယ်ယေရှုကငါတိုးလို့ပြောတယ်
ਜਿਹੜਾ ਵੱਧ ਗਲੇ ਨਾ ਤੂੰ ਇਹ ਲੋ ਚਨਾ ਰੂ ਬੈ ਕਾ ਯੇਸ਼ੂ ਆ ਨਾ ਫਿਆ ਵਾਲੋ ਪਿਓ ਨਾ ਲਾ ਯੇਸ਼ੂ ਬੈ ਕਾ ਚਨਾ ਰੂ ਨਾ ਤੂੰ ਲੋ ਪਿਓ ਨਾ ਯੇਸ਼ੂ ਬੈ ਕਾ ਚਨਾ ਰੂ ਨਾ ਤੂੰ ਲੋ ਪਿਓ ਨਾ ਇਹ ਲੋ ਚਨਾ ਰੂ ਬੈ ਕਾ ਅਤੀ ਮਾ ਪਿਓ ਨਾ ਲਾ ਫਿਆ ਬੈ ਕਾ ਅਤੀ ਮਾ ਪਿਓ ਨਾ ਫਿਆ ਅਤੀ ਮਾ ਪਿਓ ਨਾ ਹੋ ਬਿਓ ਤੀਰੀ ਜਿਹੜਾ ਪਿਓ ਨੇ ਵਾਲੋ ਪਿਓ ਨੇ ਕੇ ਦੀ ਕਾਨੇ ਮਾ ਚਾਂ ਲਾਉ ਨੇ ਸ਼ਿਲਾ ਸ਼ਿਲਾ ਸ਼ਿਲੇ ਕੇ ਚਾਂ ਲਾਉ ਪਾਣੀ ਲੈ ਠਾਉਂ ਠਾ ਜੀ ਆ ਚਾਂ ਲਾਉ ਲੈ ਠਾਉਂ ਠਾ ਜੀ ਆ ਚਾਂ ਲਾਉ ਲੈ ਠਾਉਂ ਠਾ ਜੀ ਆਵੇ ਦੀ ਮਾ ਲੈ ਚਾਂ ਲਾਉ ਤੋ ਮਸ਼ੀ ਹੁਲਾ ਸ਼ਿਲਾ ਸ਼ਿਲਾ ਦੀ ਚਾਂ ਲਾਉ ਰੋ ਤੀਰੀ ਜਿਆ ਪਿਓ ਨੇ ਨਾ ਸਾ ਓ ਹੋ ਦਲਾ ਹੋ ਲਾ ਹੋ ਦੇ ਵਾਲੋ ਪਿਓ ਲੈ ਚਨੋ ਪਾਈ ਲੋ ਪਿਓ ਲਾ ਹੋ ਬਿਲਾ ਐਰੋ ਨਾ ਤੋ ਲੋ ਪਿਓ ਨੇ ਕਾ ਬਦੂ ਆ ਪਾਈ ਸ਼ਿਆ ਪਾਈ ติงก็พยาอุปัยนาล่ะพยาติ่งอุปัยนาเลยพยาจรเราอุปัยนาเนาะเอาดิเนาะงัดสาอุลุเปล่าล่ะบาพี่โหลเลยปัยโหลปัยสั่นจองอเท้อุขึ้นจีอำมัดตาเลยชื่อจ้างเราก็เลยอ่ะขึ้นจีโหลชื่อนำเลยไม่ยีเราล่ะยีล่ะล่ะยีล่ะตัวกูปัยสั่นเนี่ยอ่ะอำมัดตาไม่หลุดเราล่ะเออแล้วงัดตัวโหลเปล่าเนี่ยคําว่าไอ้ยงฉีดูโก ตะคินเยชูกาตีติจาจามัตตาคาปิดาฮาเลลูยาอาเมนตีติจาบาลูทาปิดาเลอาเมนบาวิจาดาเสจิอีเปโอวาราซาคันนีเจคันเยสะตุโยชิอาปาบิเมนอกาเลฟาออ ตัดชินโดวิญญ์โดอีตัดชินโดวิญญ์โดอีตะเสกขัดชิงโกตะเสกขัดชิงโกขันยะจะอีขันยะจะไอ้จันเจอสงมาตัดชินโดวิญญ์โดอีตะเสกขัดชิงโกขันยะจะยงจีดูโกพยาก็ตัดชินโดวิญญ์โดเลยบ่รู้ดาเลยตะเสกขัดทาเลยตะเสกขัดทาเลยสรุปตะโบก็บ่ผิดเลยตะโบเลยปั่นใส่เลยสรุปตะโบเอาพี่เนาะจอจรเรามาสาอุดูบาเลยเวเรคามาสาอุกลีนี่มากูนำเมเลยไม่ยีท้าอูล่ะ ยีราล่ะยีราเลยเอ้าบาพี่โหลเลยกูป่ายโหลกูป่ายเนี่ยสาวมาตั้วพี่แล้วสายยีโหลนำเมทูโหลไม่อยากกูเจ้าสาวมาเลยกูบาโหลดาเลยนำเมยีทาเลยตะบอเราบาพี่โหลเลยกูป่ายโหลเอาพี่เนาะเอ้าไอ้ยงฉีดูโกพยาก็ตัดชินโดวิญญ์โดเนี่ยบาโหลดาเลยสะเสกขัดตาเลยเอาพี่เนาะไอ้วิญญ์โดเนี่ยสะเสกขัดชิงคันเนี่ยหลูสุดา တင်တို့ဒီလေကေတင်တော်မူခြင်းအကြောင်းနဲ့ရှင်တော်အကြောင်းလဲကေတင်ခြင်းအကြောင်းကေတင်ခြင်းအကြောင်းဆိုတာဘာသူအကြောင်းလဲသခင်ယေရှုအကြောင်းကေတင်တော်မူခြင်းအကြောင်းနဲ့ရှင်တော်ဧဝံဂေလိတရားဘာတရားလဲဧဝံဂေလိတရားဆိုတာဘာသူအကြောင်းပဲလဲသခင်ယေရှုအကြောင်းပဲ ကယ်တော်မူခြင်းကြောင့်ရှင်တော်ဧဝံဂေလိတရားဤဟူသောသမာတရားကိုဘာတရားလဲသမာတရားယေရှုကငါသည်လမ်းကြီးဖြစ်တဲ့သမာတရားပဲဒီလိုက်သမာတရားဆိုလည်းဘာသူအကြောင်းပဲလဲယေရှုအကြောင်းပဲအဲ့ဒီတကယ်ယေရှုရဲ့အကြောင်းကိုကြားနာရရွေးကြားတယ်ကြားပြီးတော့မှခရစ်တော်ဘာဖြစ်တယ်လို့လဲယုံကြည်တယ်လို့ ဟုတ်ပြီနော်အဲ့လူကိုဘုရားကတန်ရှင်းသောဝိညာဉ်တော်နဲ့စိတ်ခတ်ထားတယ်။အဲ့တော့ဒီလူကဘုရားကတန်ရှင်းသောဝိညာဉ်တော်နဲ့ဘာလို့ချင်းခံရလို့လဲ။စိတ်ခတ်ချင်းခံရတယ်လူ။အဲ့လူကဘာကိုကြားလဲ။ကယ်တင်ခြင်းအကြောင်းကိုကြားတယ်။ကြားပြီးတော့မှခရစ်တော်ဘာဖြစ်လဲ။ယုံကြည်တဲ့လူ။အဲ့လူကဘုရားဝိညာဉ်တော်နဲ့ဘာလို့ကြားလဲ။ ကောင်းပြီအခုဖတ်တော်တဲ့ကျမ်းစာထဲမှာတစိတ်ခတ်ခြင်းခံရတဲ့ယုံကြည်သူဆိုတာနှစ်ချင်းခံတဲ့အကြောင်းပါလားပါပါပါလားပါ
Bahu. Kuih lo sahre cang pala. Bahu. Biar lo kere cang pala. Bahu. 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 Tiada sekali yang jisua. Ewing geli dia u. Cabi lo mak tu tunggu. Yang cide lu. Elu lo tiada. Tapi lo punya lo balu kare. Sekatare. Ela ma bedu ye tu le. Kuto ye tu. Ela ma guna taki Yesu biar le. Yeshua TV jila balu kabi dale, sekarang kabi dale. Okey? Kalau tu mereka Yeshua goti ni dale, Yeshua ga tu goti ni dale. Yeshua tu goti. Aku ngah tu sura, tu mereka biar dale. Yeshua mereka biar. Ni yang kaya mereka biar. Cenawa lama tu ni biro, atas caw sejo, apa yang luar itu dale, okey? Apa ye lo cenawa like kalu dale. Tapi tu lama cenawa ngah taro di mana biar mahu. Cuma kalau cakap sejoli tu, dari dari lain kalau melayu la, ya, dah tu cium, mana mahu dia tu, tu terus pilih kalau, terus lah cina tu taro tima, cina kalau kalau ya, hari time ni, tima kalau Yesus ngah piawa lu timbiolu ya, tahu tak? Tapi Yesus kalau tinggu, dah ngah tu lu tima juga ye, jadi, kalau Ewing geli dia ucapi lama kedo yang cile lugu, payaga tanshin awu ni none balu kala ni se, katare, elama balai, ngatu, ngatu lo di ngasaga nangu, ngatang yu nganatu, ngaja, kini shue tu suye le, kini shue saga nangu babi cile, jaji. Piyaye, tadmi pilarai kama, kudoye tu pilarai kama. Piyaya sega na thongda desu leta le na kapa. Yang ngah turu di, ngah sega dengu na thongye, ngah na tu bacai. Tu turu gu, ngah ti. Eh turu gu dua ti le, Yesu a ti le. Cenaru gu Yesu gu ti le, Yesu gu cenaru gu ti le. Yesus. Cenaru kali Yesus sama Tiula. Tiula. Tapi cenaru kau ni. Cenaru Tiula sudah mana ni ka? Change ini mah piala tuan ni. Betul tak? Betul tak? Okey. Kau mesti tiada cerai kama. Tadi mana orang lu cina ni lah? Cina ni. Cina ni. Cepat cerai lu cina ha. Terus ye. Memory out tuan ni. Tengah orang piala tuan ni. Eh, kau apa tiri le? Ama, tiro. Eh, orang lupa kata tiri suraga, the change ini mah, piat-piat tuan ni. Aku kan, cina lupa kata tiri lah, Yesus kata tiri lah. Yesus. Eri, Yesus kata tiri macamnya, betul mama piat-piat. Ngatu lo di, ngasaga nangu ngatau ye, nganau do, lajai. Tu tu lo gu, ngati. Kalau betul hati dah le, Yesus hati dah. Yesus yang tiba cinga betul mah tiap tiap tu asyik jauh. Cenaru hati le surat tu tini lah aku secara. Cenaru tini lah ada cingi mah tiap kau tiap kau. Yesus yang tiba cinga betul mah tiap tiap tu asyik. Yesus. Biro mah tawara agak kule ngapi. Eh, itu sura yang cium pelaya bapa baby dale. Awalnya, bapa baby dale. Awalnya, bapa baby dale. Tahu tak? Dan yang pelaya itu lo kira yang cium juga bayar baby dale. Bayar baby dale. Awalnya, bapa ya baby dale. Cenau, ke dia tu dia apa? Siapa? Enam si lalu melu si lusi. Ha si lalu, kelirau tu enam si. Cina orang sila lu lah, mesti cina senza ni bulu lah, bulu lah. Kalau pilih lah, kau mana? Kau bulu lah. Kalau senza ni depan nak cina, kalau mah senza ni dia bulu lah. Bulu, bulu lah. Kau ya tapi dah ya kuda, bapa senza dia jauh. Cina lesu buat apa tu nama kau? Tiada cakap apa pun lepas itu, lepas itu kita lalu tiada siapa lagi, so dia harus lama yang cium sih.
ဖြစ်ခြင်းတဲ့အရာ။တော့ပြမယ်မိတ်ဆွေမှာဒါဖယားသားသမီးဆိုတာယူပါယုံတဲ့အသက်ရှင်တာဖြစ်တယ်ဟာလေလုယာ။အာမင်။တော့ဒါဗာနဲ့အသက်ရှင်လေ။ယီဝေခြင်းတဲ့အသက်ရှင်တယ်။ဖယားသားသမီးကဗာနဲ့အသက်ရှင်ရပါလေ။ယူပါယုံတဲ့အသက်ရှင်ရပါ။ယီဝေတဲ့ဆိုတာသင်ဖြစ်ခြင်းတာယူပါယုံဆိုတာဖယားသခင်ဖြစ်စေခြင်း။အာမင်။
Amen. 이게 저는 이야기가 꼭 피치나리 피치나니라. 야긴 치나라면 치나라도 못해요. 정말 냉해래야 정시야마 피포 이외라라. 에라 냉해래야 두예지예제. 그럼 야긴 치수로 좀 피피. 두예제 피해서라도 치나니라. 그럼 에라 띠예지예제 피해서라면 시디래 피야이주바요 못해요. 띠 피치나리 피니라. 피야이킨 피치세지나 못해요. 아멘아. 그럼 우리 리서베야 둘레 마실래? 저러 예진아리에 마라 두 예진아리라. 그래서 띠네 친구가 둘레 마실래? 그래서 이 원카마 피야이킨 친구 보아우 그로 예친들로 예바로 친구 간다고 인지래. 아멘. 그러라. 띠 피치나 못고 피야이킨 피세진아리고 띠한테가 아핀 피포 피야이로 쉬. 아멘. 저러와 소래래. 알로로시야 유로무바 고로디 오테 제노 오미 에라 피야 정네 말어 호메 아디토에 모로 아디라로 제노 오레 고로 오미 되도라 아디자이 루레가 친어 소레 친야로 호베 에리 더 친나이 아테다레 마마 피부 哦，切到手了，然后后面两位，哦，你那个水利用为马里红西，这种片尾巴一直清洗下来的啊嘞，水利用啊啦，哎，不是说是不少人，你话水利用，我也偏得到我们路路巴路路，看到你那个印那么旧的那句，哎，我话他妈的，看到你那个旧的那句，你这个是新疆话啦，然后看到我那个后面片尾巴一直不得到我们路路巴路路。 这新屋嘛，对不对？哎，新屋嘛，我偏过来了嘛，不然我咋地要去？不想当了。我说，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 我说
ปงเป็ดนี่จ้ะปงเป็ดปงเป็ดนี่ครับครับจริงปงเป็ดนี่ครับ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 คร
是啦，好咯，老平了嘛，不是啦。Hello， 大家啊，听闻你是风转变，你老听啊，把那叫混了嘞，混蛋蛋混。有嘞，有几多啊？不多了嘛，是嘞。听啊，大家有干啥啦？大家听有干啥？大家有干啥？ကျွန်တော်ရဲ့သမီးအငယ်ဆုံးလေးနဲ့သူ၄-၅နှစ်အရွယ်မှာကျွန်တော်သမီးနဲ့ကျွန်တော်နဲ့ရံကုန်ကြီးစိန်လမ်းမကိုကားကဖြတ်ကူးတဲ့အခါမှာလာဆိုပြီးတော့ကလေးရဲ့လက်ကိုကျွန်တော်ကကင်ပြီးတော့ကူးတယ်အဖေကကလေးရဲ့လက်ကိုမလုပ်လဲလေကင်ပြီးတော့မှကူးတယ်အဲ့ဒါစိတ်ချရလားစိတ်ချရလားစိတ်ချရကျွန်တော်ကသူ့ကိုကင်ထားတာလေသမီးရဲ့ပပလက်ကိုကင်ထားဆိုပြီးကင်ထားရလက်ကူအောင်ရောပပလက်ကိုကင်ထားအဲ့လိုမလုပ်ဘူးလာခဲ့ဆိုပြီးသူ့ကိုကင်ပြီးတော့လာလေဟုတ်လားဟုတ်ပြီတော့အဖေကကလေးကိုကင်ထားတာမြဲတယ်စိတ်ချအဲ့တော့တင်ကဖယားကိုကင်ထားလားဖယားတင်ကိုကင်ထားလားဖယားကျွန်တော်ဘာလို့တာလဲကင်ထားတာဘယ်သူများထိုတိုးတို့ကိုငါလည်းမမနှုတ်မယူရဆိုတာဖယားကျွန်တော်ဘာလို့တာလဲကင်ထားတာဒါပေမဲ့ကျွန်တော်ရဲ့ပတ်ဝန်းကျင်မှာကြားရတဲ့စကားရှိတယ်ကြားခဏပါကြားဆိုသားရေဖယားကိုဖယံထားတော့ဘာလို့ထားမလဲဖယံထားတော့ तू ကဘာလို့ထားလဲကင်ထားလား तू ကကင်ထားလားဖယံထားတော့ तू ကဘာလို့ထားလဲကင်ထားလားတင်ကကင်ထားရင်လွတ်ထွက်သွားတာကြားပြီအခုဘသူကကင်ထားလဲဖယားကကင်ထားအဲ့တော့ယုံကြည် तू ကဘသူလက်ထဲမှာရှိလဲဖယားလက်ထဲမှာရှိလဲဖယားလက်ထဲမှာရှိအဲ့တော့ဒီစပ်ဖယံကဘသူလက်ထဲမှာရှိလဲဖယားလက်ထဲမှာရှိကျွန်တော်ကင်ထားလားကင်ထားတယ်ဒီအိမ်ထဲမှာဘောပဲလည်းမရှိဘူးလားရှိတယ်ရှိတယ်ဘောပဲကိုကင်လားကင်ပါတယ်ကင်လားကင်ပါတယ်သုံးစရာလိုလားလိုဒီတင်းတဲ့နေရာမှာဒီဘောပဲလိုလားမလိုဘယ်ကိုကင်လားကင်ဆော့ပင်သုံးကိုလိုလားလိုတယ်လိုလို့ပါလို့ထားလဲကင်ထားတယ်တင်းကိုကင်ထားတယ်ဆိုတာဖခင်ကအသုံးပြုခြင်းလို့ထားလို့ရတယ်အာမင်ယုံကြည်သူတိုင်းဘုရားထဲမှာရှိလဲရှိတယ်ရှိတယ်အဲ့ဒီယုံကြည်သူကိုဖခင်ကဘာလို့ခြင်းလဲအသုံးပြုခြင်းဟုတ်လားဖယားကအသုံးပြုတယ်ဆိုတာကျက်စာကြောင်တက်တဲ့လူမဖယားအသုံးမဟုတ်ဘူးဖယားမှုတော့ဆောင်းတယ်ဆိုတဲ့လူမဖယားအသုံးမဟုတ်ဘူးယုံကြည်သူတိုင်းကိုဖယားအသုံးပြုချင်တာဖြစ်တယ်ဟာလေအာမင်ဟာလေလူကျောင်းမှာရှိရင်ကျောင်းကန်းထဲမှာယုံမှာရှိရင်ယုံကန်းထဲမှာဈေးမှာရှိရင်ဈေးရန်ထဲမှာအလုံးလုံးရင်လုပ်ငန်းငွေထဲမှာဆေးုံမှာလို့ရင်အဲ့ဒီဆေးုံမှာရှိတဲ့နေရာမှာတင့်ကိုဖရာအသုံးပြုခြင်းနဲ့ဟာလေလုယ။အာမင်။ယောမဩရစာခန်းကြီးဆက်နေကိုဖွင့်။ယောမဩရစာခန်းကြီးဆက်နေငယ်တင့်။စတိုင်မျိုးလဲဆိုညီခိုတို့ဒီကိုယ်တော်အသက်ရှင်ခြင်းလက္ခဏာအသက်ရှင်ခြင်းလက္ခဏာအသက်ရှင်ခြင်းလက္ခဏာတရားသခင်တရားသခင်မြင့်သက်တော်မူွယ်သောမြင့်သက်တော်မူွယ်သောလက္ခဏာနှင့်လက္ခဏာနှင့်ပြည့်စုံသောရစ်ကိုပြည့်စုံသောရစ်ကိုတင်တို့သည်တင်တို့သည်ပူဇော်၍ပူဇော်၍မိမိကိုယ်ခန္ဓာကိုမိမိကိုယ်ခန္ဓာကိုတရားသခင်အားတရားသခင်အားဆက်ကပ်ခြင်းသည်ဟူသောဆက်ကပ်ခြင်းသည်ဟူသောတင်တို့ပြုတ်သောတင်တို့ပြုတ်သောဘုကိုပြုမိအကြောင်းဘုကိုပြုမိအကြောင်းဘုရားသခင်ဤဘုရားသခင်ဤဂယုဏတော်ကိုဂယုဏတော်ကိုထောက်ထား၍ထောက်ထား၍တင်တို့ကိုတင်တို့ကိုငါတိုက်တွန်းလို့ဆိုပြီးငါတိုက်တွန်းလို့ဆိုပြီးအဲ့ဒါရှင်ဘောလူကယောမ7:1မှာရေးထားတယ်ဟုတ်ပြီနော်ဆဆချင်းစကစုကညီအကိုတို့ဟာလေညီအကိုတို့ညီမတွေမပါဘူးခိုင်လို့ရတယ်ဟာလေဘာလဲဆလဲညီအကိုတို့ဟုတ်ပြီနော်နားလည်းဖို့ရှိတယ်အဲ့တော့ညီမတွေမပါဘူးလားညီမတွေမပါဘူးလားညီအကိုမပါဘူးဟာလေကျန်းစာမှာရှင်ဘောလူကညီအကိုတို့လို့ရေးရင်ယုံကြည်သူကိုရှင်တယ်လို့ထားတယ်ဥပမာလော်ကီသားတို့ဆိုအားလုံးပြောတာတပါးရင်းသောသားတို့ကိုစွန့်တော်မူသည့်တိုင်အောင်လော်ကီသားတို့ကိုချစ်တော်မူ၏ဆိုတာတကဘာလုံးမှာရှိတဲ့လူအားလုံးကိုပြောချင်တာ
ไก่ด้วยอะต้องอยู่ในพยาธิกินก็อี้ใช่เลยเอ๊ะเสียจอตัวเนี่ยเตียวเตียวหมู่รอยื้อชื่อสอนเนี่ยเนี่ยตลอดจาไปตัวก็รู้ช่วยละวะไก่นี่ก็เลยเปียออกตัวก็กงรู้สอนดอกเตอร์เว้ยนี่ก็เลยเปียออกเอ้าสอบเป็นอี้ไก่ได้กิษาดีสอบเป็นน่ะตัวไก่ไม่ต้องอีกไปมาก็พาเสียชื่อล่ะชื่อล่ะไม่ชื่อก็ไม่ให้ชอบไปได้เนี่ยจนถึงเช้าไก่นี่ก็ต้มให้ลูกตัวดี
Hallelujah. Amen. Just teaching us in the prayer.
kindle challenge. So, but do you have a machine? Yeah, I have a machine. And I'm sure if you have a machine, don't you move it? Don't go back to the house. Amen.